ရန်ကုန်ကနေတထုံတထုံကနေမြန်ကလေးမြန်ကလေးရောက်တော့တခါတန်ွေမြစ်ကိုဖြတ်ဇွဲကမင်းတောင်ကြီးမှာရှိတဲ့ဖအံမျိုးလေးကိုကတို့ဆက်လီနဲ့တပြောတစ်ပါးကူးကြဆက်လီဘောကနေဇွဲကမင်းတောင်ကြီးကိုမြင်တွေ့ရတာဟာပကြီးကားကြီးတစ်ချက်အနီးကထောင်ထားသလိုပါပဲ ကျောင်းဝင်းပရဝုန်နဲ့ဝင်လိုက်တော့ဆရာတော်ဘုရားကြီးရဲ့ဘေးမဲ့တက်ပဲတက်လွတ်နေကိုရောက်ပြီပေါ့။တာမညတော်ဆရာတော်ဘုရားကြီးကိုဖုမျော်ခွင့်ရသူတိုင်းဟာလူလားတောင်းတအပ်ကောင်းမြတ်တဲ့ချမ်းသာမှန်သမျှပြည့်စုံတယ်လို့ယုံကြည်ကြတဲ့အတိုင်းမြမပြည်တော်မှာရှိတဲ့တပည့်တာဝကနေ့စဉ်ထောင်ပေါင်းများစွာတို့ဟာဝိလံနဲ့ခရီးပင်မနဲ့လမ်းကိုဖြတ်သန်းပြီးကြိုးစားပန်းစားလာရောက်ဖုမျော်
ဝင်ရောက်ခေါ်လုံလိုက်တယ်ဆိုရင်ပဲရှင်လန်းတက်ကြွပြင်းမမှုမှန်သမျှပြပြောက်ခဲ့ရပါတယ်တိလရနဟာဟဝဲတိုင်ပြန့်နှံ့နေဆိုတဲ့တရားတော်အတိုင်းဆရာတော်ဘုရားကြီးရဲ့ဂုဏ်သတင်းဟာမြမပိသားမကကဘာမှာပါတင်းပြန့်လာပါတယ်ရောက်လာသူတာဝကထောင်ပေါင်းများစွာတို့ကိုနေရာလဲပြီးအစားအသောက်လဲလူလီသေးမရှိအောင်ကျွေးမွေးပြုစုနေတဲ့ဆရာတော်ဘုရားကြီးရဲ့ဖုန်းကံဟာအမခန့်အောင်ပါပဲ ဆရာတော်ဘုရားကြီးဟာလက်လာပအထူးရှင်လန်းပေါ်များတော်မူလာပါတယ်ဆရာတော်ဘုရားကြီးကိုကိုယ်တိုင်ကိုကြဖူးတွေ့နေရတာဟာဖြင့်ဘုရားရှင်လက်ထက်တော်ကလက်လာပအရာမှာဣတရက်ရတော်မူတဲ့ရှင်တိဝလိမထေမြတ်ကြီးကိုဖူးမြော်ရသည်သို့ရှိပါတော်တယ်နေ့စဉ်ထောင်းပေါင်းများစွာသောဗုဒ္ဓဘာသာဝင်သူတော်စင်တို့ရဲ့တန်တမ်းမှာသူတော်ကောင်းတဲ့တရားမြတ်ဂိမ်းဝတ်အောင်
ဒီလိုအမဆွေတော်ပြန်လာတော့လေတဘောတာနာမိတာလားဗျာတဘောတာနာလေမမိတ်အဲ့ဒါပြီးတော့ကိုကျဲဟောဝါရှူဟောမော်လီမြေအကုန်လုံးဗျာကိုစက်တနစ်တန်တဘောတာနာပြီးတော့ရရတယ်ဗျာပြီးမှပြီးတော့ပြန်ပြီးတော့ဆက်ပြီးတော့မောက်ပြန်ပြန်ဗျာပြီးတော့တီးပြတော့အခွေထုတ်လိုက်တော့ဗျာအခွေထုတ်လိုက်ဗျာ
Yeah.
She
Thank you.
Thank you.
Thank you.
Yeah.
Thank you.
I don't know.
Yeah.
ဒီကသာကြီးပေါ်သွားတယ်အဲ့ဒီမေတ္တာချုပ်လိုက်တဲ့မေတ္တာသတ္တောနံတော်လို့အဲ့ဒါမေတ္တာ
ตะวะนะดีละปาปาละเมตตาก็ดีนะเสียตะปะปะนะก็เลยเสียตัวไอ้ตัวเจตนาอุปาทานนี้เยอะตะวะนี้ก็ต้องสอดติบาละเมตตาเนี่ยปวงเนี่ยบาเมตตาเนี่ยปวงเนี่ยก็รู้อย่างเธอบารู้อย่างเออแต่ละหลวงมาชุบชุบน่ะจะเมตตาเนี่ยเมตตาไม่รู้ไม่เอาเออเมตตาไม่ตัวก็รู้ตัวว่าจะไม่ดีแล้วนอกไปสวยดีมีดีมีกูมันก็บ่ว่าเสียดีแล้วก็ไม่ดีที่ว่าจะไม่ดีนอกว่าจะไม่ดี ที่กูตัวเป็นที่ประเสริฐเท่าไหร่อะไรอ่ะที่อย่างนี้จะกูไม่อยากได้เนี่ยตามเดียร์เลยไหมเปล่าเปล่าเจตนาเลยไหมจะทำกูได้ยังหกวันไม่ได้ตามเดียร์เจตนาเลยว่าเจตนาเท่านั้นลงมาทุกทีเราจะมาเรียกอาจจะลงมาแต่ไม่กินเสียบ้าไม่กินเสียบ้าแต่ไม่กินเสียบ้าจะทำอะไรจะทำอะไรอะไรไม่กินเสียบ้าอาจจะมีรสได้ไหมไม่บ้าจะเดินลงมาอะไรอะไร ไม่บานเลยมันดีมากที่มันดีครับที่นั่นไม่บานเลยก็ดีบ้าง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 ไม่บานเลยก็ดีบ
Tak ingin saya berbaca bincang lah. Kalau kita lihat saja, dan kau dah dapat dharma melayu. Kita lihat saja, saya berbaca. Saya berbaca, kita tanya saja, banyak saja. Lupa dia, dia pihak orang, kita jalan. Kena jadi saja, elma doa tu, doa, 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 elma ni dia. Doa, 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 si elma ni dia. Elma ni dia, aku bawa dia. Sentry, shoo, yin, jin, yin, jin, yin, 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 yin,
ရှင်ဆရာသခင်ဖြစ်တော်မူသောအမိတ္တဇအက္ခမဟာတတ္တမဇောတိကသတ္တောရှိသာမယတောင်ဆရာတော်ကြီးသည်နိဗ္ဗာန်ရောက်ကြောင်းသမထဝိပဿနာတရားကောင်းများကို
Pijin, Wamia, Ato, Omien do Mugetabi, Mimi Ajunga, Jinjan do Mugabadi, Mimi Dizalo, Isoba, Tandara Bawa Sesama, Tosa Fugono, Sweet Omu Romia, Loga Damia Ajunga, Tana, Tila, Awana, Disa Leva, Vibadana Deamiago, Hoja Donde, Soma do Muget Jimji, Tadana Butama Noga, Kudo Romia Jigo, Pian we do Mugabadi, Todama Noga, Kudo Doji Demaga, Tadana Doji Adway, Jiao, Tenga, Swan, Se, Yizileva Ne, Taupan Chimiaudi, Yesia Noga, Kudo Romia Jigule, Yakuda Dai, Pizido Muse, Chibabidi, the Doku Zenet Ne, Yaku Chainde, Tadana Jo. Loga Jodwe, Chiroshin, Tamia down Sierra of Yajima, Tumadu on Pulodo Mugedo, Mahakudo Rom Yajigo, Sweetom Yuromia, Wamia Wanda, Chino Dada Boazia, Season Buzodu, the Viji Ashento Banama, Sierra G, Gonogo, Mamina Imadole, Yanzan Shizala, Uzo Doba Domi, Alo, Chino Nain Javazi. ကြည်တော်ရှင်သာမြတ်တော်ဆရာတော်ဘုရားကြီးသည်ညာတတဆရိယာကျုံငါမိမိမွေးရမည်ကင်းပြင်းနဲ့ပန်းမြုပ်နဲ့ကိုကြိုက်ဖို့ရွာရှိကြောင်းကြီးအတွင်တိဒါကိုဝဲတော်မူသောဆီတော်မြတ်ကြီးနှင့်ကြောင်းသာသနာပိမံဖယားဝတ်တို့ကိုပြန်လဲပြုပြင်တော်မူခဲ့ခြင်း သိန်းတော်မြတ်ကြီးကိုအသက်ပြန်လဲဆောက်လုပ်ခြင်းဖြင့်သာသနာပြုကုသိုလ်တော်မြတ်ကြီးကိုဖြည့်စည်းတော်မူခဲ့ပါသည်ဆရာတော်ကြီး၃၀နှစ်၉နှစ်တိုင်တိုင်ကျောင်းတိုင်၍သာသနာပြုခဲ့သောဝါရှုရွာဝါရှုကျောင်းတင်၌ဆီတော်မြတ်ကြီးကိုအသက်တည်ဒါကိုးွယ်ခြင်းဆောက်လုပ်လူတန်းခြင်းဖြင့်ကုသိုလ်တော်ပြုခဲ့ပါသည် ဝါရှုကိုကြွယွာနီရှင်းအောင်ကြောက်ကလစီတော်မြတ်ကြီးအားပြန်လဲပြုပြင်တော်မူ၍ထီတော်သည့်လူတန်းတော်မူခဲ့ခြင်းဆရာတော်ကြီးဩဝါဒအတိုင်းတပြည့်အရှင်ဝိမလာသည်ကျောင်းဟောင်းကိုပြန်လဲပြုပြင်ခြင်းသိအရာအာယုကံဓမ္မယုံကြီးတို့ကိုလည်းဆောက်လုပ်လူတန်း၍ကုသိုလ်တော်ပြုခဲ့ပါသည်ဆရာတော်ကြီးတတ်တော်၆၀နှစ်ရှင်းနှစ်တိတ်ကတော်၄၀နှစ်ရှစ်ဝါမြောက်ထောင်၃၄၀နှစ်နှစ်ခုတပေါင်းလာပြည့်က
ตองยาลีเซนเนตองคู่เนี่ยบ้องละซะสัตยะเนี่ยတွင်ตะเนมะปิมียูยวนเป็ดซีนี่โตญะโซญีหนองซีโรเมียจีอาเปลี่ยนแลปิ่บเปลี่ยนอยู่ที่ดอติตินดูปูโซနိုင်แก่บาดีตามะดอมโมไนตองเนไดฏันอတွင်เสียรอตะเนตองยาวาลงจองอจูจองเตยานายันตะมายูซ้นซะตะมายู သိန်းတော်မြတ်ကြီးနှင့်သာမညအတွင်သို့ဝင်ရောက်ရာမြင်းနီလံမိစေရေစက်တို့ကိုပါပြေဆုံးစွာသာသနာပြုတော်မူခဲ့ပါသည်လင်းနေမြောက်တွင်ဆရာတော်ဘုရားကြီးတရင်တို့ယနှစ်တဆန်ကြောင်းတော်မြတ်ကြီးကိုလည်းဆောက်လုပ်လှူဒန်းတော်မူခဲ့ပါသည်ဆရာတော်ကြီးသုံးနှစ်သုံးရက်အဓိဋ္ဌာန်ဝင်ရာတရက်ပင်ကြီးမှာ ဆရာတော်တောင်ပေါ်မှာတောင်အောက်သို့မကြွပဲဒိဋ္ဌံဆယ်နှစ်ပြုတော်မူခြင်းအတွင်ဆရာတော်ကြီးသီလကိုသမာဓိကိုပညာကိုသစ္စာဒိဋ္ဌံမေတ္တာတို့၏ကြီးမားပုံများကိုသက်သေပြတဲ့ကဲ့သို့ဆယ်နှစ်လုံးလုံးထိုတရားပင်ကြီးသည်နှွေမိုးဆောင်ဥဒုသုံးပါးတို့၌အပွင့်အကင်းအစိမ့်အမဲ့များပြတန်းစားစင်ကာတီးပွင့်တော်မူခဲ့ပါသည်။ ဝိညာဏကသက်မဲ့တရားပင်ကြီးကပင်ဆရာတော်ဘုရားကြီးဂုံတော်ကိုဥဇော်တော်မူခဲ့ပါသည်သည်။သဝိညာဏကသက်ရှိလူသားများမှာအဘယ်မှာမပူဇော်ပဲသင့်ပါပြီတော့နီ။ဥဇော်သင့်ဥဇော်ထိုက်ပါပြီတဲ့ဆရာတော်ဘုရားကြီးပါတကား။ဆရာတော်ကြီးသားမရတောင်ပေါ်တွင်ကိုးဝါသတင်းသုံးချိန်မှစ၍ကျောင်းဟောင်းဆရာဟောင်းများကို ဥတိုက်ကြောင်များပြပြန်လဲဆောက်လုပ်တော်မူခဲ့ပါသည်။တာမရတောင်ပေါ်၌စွန်စားကြောင်ကို၎င်းတိလိမင်္ဂလာတိုက်ကြောင်ကို၎င်းရာစိန်ကြောင်ကို၎င်းဆွေလမင်းထူးကြောင်ကို၎င်းသူစာတာကြောင်တို့ကို၎င်းစောဒီကကြောင်ကို၎င်းတထေးကြောင်ကို၎င်း
Papa, what did the Madala John Woolagong? We thought that John Woolagong, Kojai John Yi Woolagong, Kandisa Rajong, Asashido, Tadaniga, Saumia, Saulo, Ludan, Kuturo, Pugabadi. Tamiya Tomo, Teaho, Damayunji Gule, Yakune, Wazo, Lambi Nidwin, Taimomia, Zwakunja, Kanye, Atepianle, Saulo, Kuturo, Pugabadi. Tamiya Tomo, Dwin, Senemia, Dayam DJ Masayi, Tamiya Tongjido, Sierra Biaji, Sadin Jodo Mujinwin, Sierra Biai, the Rindo Yan, Tongji Mogo, Nada Jondo Miajini, Payman Tona Jondo Miajido Gule, Saulo Dudano Mugabadi, Chuayo Laja Gundo, Aganu Tangaromia, Rindo Nita Nayan, Omangala Jauni, Paramia Jondo Gulagong, Ayabunya Dia Nayan, Shibuna Nada Jondo Miaji Gulagong, Tongji Mise, Hese, Kayo, Kasi, Dose Jodogo, Tanado Dwe, Ludan Kuduro, Pugabadi. Tamanya Kogarambo Wanaile, Kunawenda Duzidomia, Tida Kuwejin, Kogara Jongi, Kogara Sona Jongi, Katara Lankia, Kogara Mowa, Chokweza Dugu, Tadana Aju, Loga Ajudwe, Ludan no Muye, Tadana Pugabadi. Tamanya do my baledwine, Ong Dady Jong, Tamanya Lee Jong, Chia Gu Jong, Tong Yu Jong, Tong Wai Dong, Yum Yu Shin Shin Dong, Nei Ban Dong, Ejan Daya Dong, Asashi Do, Tong Didi Naile, Sidi Budu Mia, Ate Dida Gu Gwe Jinne, Hayawo Jong, Seya Damayo Mia, Asashi Do, Tadaniga Sao Mia Gule, Lu Dan Yue, Tadanado Buge Badi, Tamanya Dong Seya Do Biaji, Tamanya Dong Nai.